ထုံးမင်းနိုင်ပွဲပါ23 34 55 55 10မြန်မာနဲ့ဂျပန်ဆိုတော့ကျွန်တော်ရှင်းပွဲအိမ်မှာပြောဖို့ပါတယ်မြန်မာတွေကဘာဖြစ်လို့ဂျပန်နေနဲ့ပဲပွဲတည်နေရလဲအခုပွဲကလည်းတက်သေးပဲเนาะထပ်ပြီးတော့ဂျပန်နဲ့ပဲပွဲတည်ပြီဒီတယောက်ကထုံးမင်းနိုင်ထက်record တွေပါကြီးခဏဖယ်လိုက်ဗျာ bio ပေါ့เนาะ physical ဘိုင်းမှာတော်တော်လေးကိုအားသာချရှိရအရက်က5ဘီ30 ठी ရှိတယ်ဆိုတော့ထုံးမင်းနိုင်က5ဘီ4ဝင်းကျင်လောက်ပဲရှိရ5ဘီ4 5ဘီ5ပေါ့เนาะဆိုတော့6လက်မဝင်းကျင်လောက်တိအရက်မောင်းမှာကွာတယ် reach ဘိုင်းမှာလည်းကွာတယ်တမိုကီဆာတိုကျွန်တော်ရှေ့ပွဲစဉ်တွေတော့ပြောဖို့တယ်ဂျပန်တွေကလက်သီးအားနည်းတယ်ဒါက credit base ကနေလာတဲ့ပေါ့နော် credit background နေလာတဲ့ဂျပန် fighter တွေကလက်သီးပိုင်းအားနည်းလည်းရှိတယ်ဒါပေမဲ့ဒီ fighter က credit background ကလာတာမဟုတ်ဘူးမွေထိုင်း background စစ်စစ်ကလာတာဆိုတော့အရင်နှောင်းကဂျပန်တွေကိုပြောခဲ့သလိုမျိုးလက်သီးအားနည်းလို့ဒီဂျပန်ကိုတုံးတက်လို့မရဘူးတပြောလို့မရဘူးတထောင်ရဲကောင်းတယ်လက်သီးပိုင်းကောင်းတယ်စိတ်တပိုင်းကောင်းတယ်မာကောင်ပိုင်းကောင်းတယ်ထုံးမင်းနိုင်အနေနဲ့ဒီကိုထက်ပေါ့နော်ဒီ physical အားသာချက်အရင်များတဲ့ကစားသမားကိုသူဘယ်လိုမျိုးရှင်းပြရင်မလဲအဲ့ဒါတော့စိတ်ဝင်စားဖို့ကောင်းတယ်အရင်မောင်းတော်တော်လေးကွာရတယ်ဗျ red corner Sulaiman မြန်မာပရိသတ်တွေကတော့အားပေးကြတယ်ဗျအဲ့ဒါကြတော့မြန်မာတီမာပေါ့နော်ကျွန်တော်တို့ချက်ဖို့ကောင်းတဲ့အချက်တစ်ခုလို့တော့မြင်တယ်ဂျန်တဲ့ပိုင်းနေတော့မြန်မာဆိုရင်တိတ်အားမရတာတွေသိရမလားရှိရဆိုမဲ့ဒီအပိုင်းလေးမှာတော့ချက်ဖို့ကောင်းတယ်ဗျာတလားကိုလူရောကိုတကယ်တမ်း supporting လုပ်တယ်အခုဂျပန်ထွက်လာတယ်ဗျာအဲ့လိုတမ်းမကြောက်ဘူးဗျာမြန်မာ fighter ထွက်လာတယ်အားပေးကြတယ်အဲ့ဒါတခုကတော့တကယ်ချီချူရမယ်ပေါ့ချီချူလဲချီချူထိုက်တယ်ထုံးမင်းနိုင်ငံကဝါချမ်ပီယံရှစ်မှာမလေးရှားနိုင်ငံသားဂျာလီဗန်တယောက်ကိုပဲရှုံးတာဂျန်နဲ့ပွဲတွေကသူနိုင်တယ်ဆိုတော့အဲ့မလေးရှားသားကတော့သူရဲ့နိုင်မယ်ပဲဆိုတော့ဒီပွဲမှာရောကိုတက်အများကြီးပေါ့နော်ခြေတန်လက်တန်ရှည်တဲ့အရက်မြက်တဲ့ကစားသမားကိုသူဘယ်လိုမျိုးစောက်မလဲ short တော့လို့မရအောင်နော်လက်သီးပိုင်းရောတထောင်ပိုင်းရောစိတ်တက်ပိုင်းရောမနိုင်ဘူး Japan Tamoki Sato သူရှိရပွဲပေါ့နော်အယူမူအမူယူလားအယူမူလားမသိဘူး Japan Fighter တော်တော်လေးစားကောင်းတယ်သူရှိရပွဲမိုက်တယ်မယာဘောင်ဆူလိုက်မထမင်းနိုင်ကဲနီလေးမွေထိုင်းစတိုင်နေတော့တွေ့ချင်းပြီကွာရိုးရသမားတွေကတော်တော်များများကမွေထိုင်းဘက်ပြောင်းတဲ့အခါမှာဒီရိုးရပုံစံအတိုင်းပဲဆော့နေတတ်တယ်ပေါ့နော်ဆိုစာရဲပေါ်ကအရက်မှာတော့တော်တော်လေးကွာတယ်ဆိုမှအပြင်မှာတော့တိတ်မကွာဘူးဗျ Chap Chap Loke ထမင်းနိုင်ရင်ပွဲတွေရတဲ့ဆိုင်ခက်တီတီငယ်လေးစောင်းနေရတော့တွေ့ရတယ်အဲ့ဒါတကူကတော့အာသာချက်လို့မြင်တယ်ဆို Chap ဆိုတလားကျွန်တော်ပြောရည်တလားဆော့ဘိုင်းမှာပြောခဲ့တဲ့ဂျပန်နဲ့လက်သီးမကောင်းဆိုတဲ့ဟာကဒီပွဲမှာဒီပွဲကဂျပန်ကလက်သီးဘယ်လောက်ကောင်းနေလဲဆိုတာသိမယ်လို့ထင်တယ်လက်မှုဆွဲချလိုက်တယ်ဟက်ကစ်လိုကစ်ကောင်းနေဟိတ်ကွန်ဘိုဒီတိုင်းတာယာလေးပဲဆော့ပါဂျက်ဒပယ်ဂျက်ခရော့စ်ဂျက်တွေလိုကစ်ဘလော့လုတ်သွားတာလှတယ်ဗျစိုက်ကစ်ဂျပန်ဂျက်ဆော့ဂျက်ဘိုင်းမှာတော့ဂျပန်ကဦးဆောင်နေရယ်နော်လိုကစ်ဘိုင်းမှာထုံးမနိုင်ဦးဆောင်နေတယ်အဲ့လိုတော့ချန်ပီယံပြောလို့ရမယ်ဂျက်Jeff ကနှစ်ချက်ထောင်းရင်တစ်ချက်ထိနေရနော် double jet right cross hack it လာတယ် hey combo တွဲသွားလာအတိုင်းလေးပဲသွားညီလေးအတိုင်းလေးပဲသွားမယ်ဟော able ကတော့တိတ်ရှော့တက်လို့မရဘူးဗျအရင်ပွဲတွေအရင်ပွဲတွေကတည်းကဆိုင်ထုံးမနိုင်နဲလေးတင်းငိမ့်နေပေါ့နော်နဲလေးဆိုတာတော်တော်လေးကိုတင်းငိမ့်နေအောင်တွဲရတယ် so 1-2 right overhand counter မိုက်တယ်ဟဲ့အဲ့ low kick ကနေချင်း body လေးတစ်ခုလုံးလဲသွားတာတော့မကြိုက်ဘူးဒါရိုးရသမားတွေတော်တော်များဖြစ်တတ်တဲ့အချက်ပေါ့ jet low kick အောက်ခြေခတ်တယ်ဆိုဂျပန်ကဒီတခြားဂျပန်တွေနဲ့ပြောင်းပြန်ဗျာတခြားဂျပန်တွေက6လောက်ကောင်းနေလက်သီးပိုင်းအားနေတယ်ဒီဂျပန်ကကြတော့လက်သီးပိုင်းကောင်းပြီးတော့6လောက်ပိုင်းအားနေနေတယ်โอเคရတယ်အများကြီးကြံ့သေးရအများကြီးကြံ့သေးရခုမှ10မိနစ်10မိနစ်နဲ့စက္ကန့်40ပဲရှိသေးရဘော်ရီကစ်အားမိုက်တယ်ဖမ်းသွားတာလှိုက်ဟိဒေဝါအောင်တော့တာဝေးတရရသေးရဆက်ပြောရင်နိုင်ငံရေးတွေပါတော့မယ်ဂျက်လိုကေအပြန်ဖမ်းနဲ့မရလိုက်ဘူး
นี่เลยไม่เอาไม่ตู้ไม่ตู้ล็อกเก็บบล็อกลงตัวเราไม่ได้เปล่าจุ๊ล่ะแล้วที่ไปมาสู้จุ๊ล่ะที่จะไปทำไมนายเลยเนเน่ลีดีคลินช์ไปเอาปีมาเวน่าตุยอะไรอะไรไม่ได้เพราะเลยเนาะที่เขาไอ้คลินช์กันในเบียร์ตะทองไอ้ดาคอนเนี่ยฮะไม่ได้เฮ้ยกูบอกยังไงตะทองลีกูตาลาลาไปตุ๊ตะทองลีกูเทรนนี่เนี่ยติชามีท้ายเนี่ยดูบาร์เลยจุ๊ล่ะแล้วที่กูบอกจุ๊ล่ะเมียเนี่ยจุ๊ล่ะฉลาวไปนี่แจงไอ้อะไรทุกคนไปคนนั้นก็ตุ้ดด้วยตัวเนี่ยบางสิ่งกูบอกก็ฉลาวเราชิวสเตตคู่ตั้งไล่มาตัวเองทำไมนายโอ้ชะตายนี่บ้าเราทีเราเลยดิจิพันธ์เปล่าไม่เปล่าฮะโพสเกตมาริกิเกเอโบสปีอาเอโบไม่ยาวเอาไปตัวลิทีเนี่ยบีบยาไม่เดฟพระมาชีตาเลยพระมาชีทำไมนายตาเลยกูบอกเลยตัวเราเขาเนี่ยเปียเปียไปก็พาเลสอะไรตุ๊ดตอเลลีลาทาบ่ยาเลยเปียคลินช์ไปลงอ่ะเปียไม่ဝင်ตัวอูดีประมาชิตะชิลงมาอเปียเอาเชกะเอมาเอโบเปียย้ายตัวเลยแฮกิลาเลยเฮ้คอมโบโชราลีอิมพอร์ตันนี่โชราราเอาจ่าตัวไอ้แจกก็ถี่เลยเอโบลาเลยมวยไทยปုံน่ะป๊อกลาบีไม่ดิไอ้โหลမျိုးဖြစ်ကျင်တာဗျာมวยไทยซ้อရင်มวยไทยสไตล์ป๊อกနေရမယ်ကစ်ပေါင်းစင်ซ้อရင်ကစ်ပေါင်းစင်စတိုင်ป๊อกနေရမယ်ไต้หวันโซ่ไต้หวันสไตล์ป๊อกနေရမယ်คราดิซ่อยคราซิสไตล์ป๊อกနေရမယ်บาวซินซ่อยบาวซินสไตล์ป๊อกနေရမယ်အဲ့လိုป๊อกနေရလူပဲနိုင်လားအခုမွေထိုင်းပုံစံပေါက်လာပြီရိုးရပုံစံတော်တော်လေးပျောက်လာပြီချက်ချင်းတော့ဖျောက်လို့မရဘူးဗျာတည်လားဒီရိုးရကစားသမားရိုးရကစားသမားဘွားမှာအချိန်ကြာခဲ့တော့လူတစ်ယောက်ကချက်ချင်းပြောင်းလဲပလိုက်တော့မရဘူးမိုက်တယ်တော်တော်လေးကိုမွေထိုင်းပုံစံပေါက်လာပြီဗျာတပည့်ချက်ပြောင်းပြန်ဖြစ်နေရဗျာဒီဂျပန်ဘော်ဒီဟာဟုတ်တယ်ကောင်တာပိုင်းကောင်တာပိုင်းလည်းရလာပြီဒီတပွဲလုံးကထုံးမနိုင်ကျွန်တော်မြင်ရဆိုကောင်တာပိုင်းပိုဆော့နေရလို့မြင်တယ်ကတ်လောကမကြသွားဘူးဟက်ကစ်မိုက်တယ်လိုကစ်ကန်တယ်လိုကစ်ကိုအောက်ခြေကိုအာယုံဆိုင်တဲ့ချိန်မှာဟက်ကစ်တက်သွားတယ်အိုးမိုက်တယ်လက်ဖူးရိုက်ခရော့စ်ကောဘိုဖမ်းသွားတာဒီဟုတ်တယ်ဟုတ်လာပြီဟာเย็นอ่ะทมไม่ได้มาไอ้โหลမျိုးฉลောက်ဖန်เนี่ยအကွက်တွေတိတ်မတွေ့အောင်ဟဟုတ်တယ်ကွန်ဘိုကောင်တာတွေတော်တော်ကိုလှလာပြီးတည်တတ်လာတယ်ကျာဟုတ်တယ်ထောက်လက်သီးဘယ်ထောက်လက်သီးဂျပန်နည်းနည်းလေးမျက်နှာပြက်လာပြီးမျက်လုံးကိုကြည့်လိုက်ပို့စကစ်แน่ๆยิงไม่ทู้เยราเปียลัตตี้ไม่เยอูญี่ปุ่นอ่ะมาๆยิงทู้มั้ยဆိုရင်လေญี่ปุ่นရဲ့ဘောင်စင်စကေးอ่ะထမိတ်နိုင်ထက်တာတယ်ဒါပေမဲ့ยิงไม่ทู้เยราลัตตี้ไม่เยอูตุล่ะထိဝိုင်းเนเน่ပြသွားတယ်อโทမခတ်နိုင်တာก็တော့ဒါတော့ญี่ปุ่นနေရဲ့ဗီဇာပါလာတော့มั้ยထိอ่ะแจ็คကตูแจ็คโกแจ็คတယောက်แจ็คထိอ่ะဟာจွญญาဝင်တယ်เฮ้ย YouTube มาကြည့်อ่ะไอ้ปฏิณาရှိတယ်လောက်ပါဟာစကေးဘယ်ရောက်သွားလဲတော့မသိဘူးจู่ๆอ่ะไอ้ปัตตนาโลเกอ่ะบล็อกหลุดตัวเลยต้องสักกันซะแล้วหลุดตัวเลยฮะไม่ได้คลิชคลิชก็เปลี่ยนถอยเลยถูกล่ะตลอดเลยตีท่าล่ะเว้ยเปลี่ยนแบบกูไอ้ญี่ปุ่นคลิชก็นี่ภิโรปรมาปวยมาเปลี่ยนแบบกูตะตองนี่เนี่ยเว้ยผู่ว้าล่ะสรุปคลิชไปไม่วินอูฮะฮะเกะโกโบรีล่ะเลยญาဖြောင်းလက်ตีเปเช่เมียนกันแจ่ญี่ปุ่นตุ้ยถั่วตาบีဟုတ်တယ်အကွာကွန်မန်တေတာပြောတာလည်းမှန်နေဗျဘော်ဒီဘော်ဒီထကြမယ်ထဆွဲလက်ဘုတ်ထဆွဲကုန်းပြီကုန်းပြီဂျပန်နေအဲ့လောက်ထုံးမခံနိုင်ဘူးဆွဲဟာကေလက်ဘုတ်ပဲဆွဲလက်ဘုတ်ပဲဆွဲလက်ဘုတ်ပဲဆွဲထောက်လက်သည် over hand right clinch ကိုဝင်ပြီးချက်ချင်းပူသွားရပြ clinch မှာဝင်တော့ရဲဝင်လို့ရပြီထမင်းနိုင်ညီလေးဘောပြီးသွားပြီဒုတိယချီ
တော်တော်ကိုမမွေထိုင်းပုံစံပေါက်လာတယ်မိုက်တယ်မွေထိုင်းဆော့ရင်မွေထိုင်းပုံစံပေါက်ကမယ်ဘောင်စင်ဆော့ရင်ဘောင်စင်စတိုင်လောကရိမ့်ွယ်လေးဘောင်စင်ပုံစံကိုကြာနေရမယ်ကိုတူတော်တော်လေးကိုမွေထိုင်းပုံစံပေါက်လာပြီပထမပွဲလေးမှာကဒီရိုးရရဲ့ပုံစံနေပါနေတုံးပဲပေါ့နော်လှရေညာဘက် right over and ဆွဲတဲ့အချိန်မှာ hacket ဘဲချေအမြင့်ကန်ချက်ဒုတိယချီလဲထမင်းနိုင်မယ်နိုင်ပါတယ်ဆိုတော့နှစ်ချီဆိုနောက်ဆုံးအချိန်မှာဂျပန်ကထမင်းနိုင်အောင်တခါကြောက်အောင်ထိုးနိုင်မှာသူဘက်ကအနိုင်အောင်မျောလင်းလို့ရမယ်အဲ့ဒါတော့မလွယ်ဘူးကြာသွားမယ်ဆိုရင်တော့သူဘက်ကအနိုင်အောင်မျောလင်းလို့ရမယ်နောက်ဆုံးအချိန်မှာထွန်းမင်းနိုင်အနေငယ်နေသွားရင်တော့မှအမှန်ရဆိုရင်နှစ်တက်နဲ့နိုင်နေပြီ။ Okay နောက်ဆုံးအချိန်တော်တော်လေးကိုသူအရှုံးနဲ့ရနေပြီ။တင်ကန်းသာယူလာတာတွေ့ရတယ်။တော်တော်တည်တည်တတ်တတ်ကလေးကိုထွက်လာတယ်။ Lucky Lavu man နဲ့အဲ Lavu လည်းဟုတ်တယ်။ Lavu ဆွဲတာလည်းမှန်တယ်။အဲ game plan ကเอโบเปลี่ยนซะต้องลาไปญี่ปุ่นเอโบเปลี่ยนซะต้องลาไปด้วยล่ะญี่ปุ่นมาไอ้เอโบจ้าวอ่ะดิตะตองไอ้ญาตะตองนี่จ้าวอ่ะดิมาคงไล่ใต้หน้าตะคูที่ชื่อเดญี่ปุ่นซาโตซาโตเล่าบ่าเล่าบ่าหมอกเต็มเลยดอลลาร์ตะตองอยู่มั้ยจ้าတော့มาจ้าတော့มาแลบุเบ้ถัดซวยโลเกกันแฮกเกกันแลบุซวยโอเคฮะဟုတ်တယ်အရင်ွဲ့လေးတွေပါတွေးလာရတယ်ညာဖြောင်းလက်သည်ဟာခြေလောက်ကိုပြန်ဖမ်းနိုင်နေပြီဟိုးလာတယ်ဟေးအဲ့ဒါမွေထိုင်းအဲ့ဒါမွေထိုင်းစတိုင်ပဲအဲ့ဒါမွေထိုင်းရဲ့တက်ကနစ်တွေပဲသုံးလာနိုင်တယ်ဗျသုံးလာနိုင်တာတွေးရတယ်ဝမ်းတာတယ်အဲ့လိုဖြစ်နေရမယ် cross jet တွေ champ ကတော့ကောင်းနေတော့မယ် jet ကကောင်းနေဆိုတာကဟိုဂျပန်ကလက်တန့်ရှည်လို့အဲ့ဒါလည်းပါတယ်တွလား cross jet တွေဒါပဲ cross jet တွေဟို able တတိယတွလား able စားသုံးပြီ able စားသုံးပြီကောင်တာဘိုင်းနေလဲတွေးရတယ်ဗျာနောက်ကိုရိမ်းပြီးတော့လက်မှုဆွဲသွားတာလေးလားတယ်တက်ကနေဘိုင်းတော်ကိုတက်လာတယ်ထုံးမင်းနိုင်ဟိုလားတယ်ဟေးလားလိုက်တဲ့ကွန်ဘိုညာဖြောင်းလက်သီးဘယ်အမြင့်ကန်ချက်ဖဲချေအမြင့်ကန်ချက်ဟိုကောင်လက်မကျလို့တာနော်ရှိုတာနဲ့ဒီလက်မကျလို့တာတွေ့လားဘော်ဒီတတလေးပဲတတလေးပဲစက္ကန့်50ပဲကျန်တော့တယ်58စက္ကန့်ပို့စကေပို့စကေကမမဘူးဖဲပို့စကေမမဘူးတော်တော်လေးကိုပြိုင်ဘက်ကိုလေးလာထားပုံရတယ်။တောင်းကတ်သွားတယ်။အိုးမိုက်တယ်။ညာဖြောက်နှစ်ချက်။ဘော့စကစ်မာရီဂရီကစ်ချက်ဆက်ဆက်ကံပဲလိုတော့တယ်။နိုင်သွားပြီ။နိုင်သွားပါပြီ။ဆက်ဆက်ကံပဲလိုတော့တယ်။5 4 3 2 1ပြီပြီ။နိုင်သားပြီအမနဲ့နိုင်ပြီတုံးကြီးလုံးနိုင်တယ် significant ဘိုင်းနေအကုန်တွက်လိုက်တုံးကြီးလုံးနိုင်တယ် no doubt no doubt ပရိသတ်တွေများတယ်အဲ့ဒါတော့ချီးကျူးပါတယ်ဒါတော့မျိုးချစ်စိတ်ရှိတယ်အမညာဘက် low kick တွက်လာအိုက်ကွန်ဘိုနဲ့လာတာညာဖြောင်းလက်သည်ညာဝိုက်လက်တီအမြင့်ချိတ်ဘယ်အမြင့်ကန်ချက်မျက်နှာကိုထဲကန်တာဂျပန်ကဒီရှိုရာနဲ့ဒီရှိုရာပေါ့နော်ညာဘက်ရှိုရာနဲ့ဒီလက်မကျလို့သာသူမကျတာပြော့ဒီဂျပန်မားတဲ့ထဲမှာပါတယ်ဂျပန်နေထဲမှာဂျပန်နဲ့တိတ်မတူတယ်ဂျပန်ပေါ့ official decision unanimous decision နဲ့ ladies and gentlemen after 3 rounds of battle we turn now to the judges scorecards
Unanimous. Congratulations, Mao. Japan Malu lame at all right now. Tunyalo Mo, Dolly Tala, and now some bonus of the Chazi way. Talibia, Tumiana, and Matosa, and Kazamari go general. Tabio, oh, Naino, Laco Tibono, while showing or take a beer mantel in Javane. Nangayama Tabio, Navy, the Puerto Bujosa, Isoa, Yama Bima, Navy Puerto Bujosa, Tatama, says Alo Bukabare. Masombia and Nilo, Tala Taumo, no Patom. Don't think well. Allow it. Tala Taumia, yeah? Okay, that way.